အားလုံးပဲမင်္ဂလာပါ The Art of Hospitality by မခိုင် Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့မခိုင်တို့ရဲ့ hotel industry hospitality industry နဲ့ဓာတ်ရိုက်သက်ဆိုင်တာမျိုးမဟုတ်ဘဲနဲ့စီးပွားရေးလုပ်ငန်းတိုင်းနဲ့ပတ်သက်နေတဲ့အကြောင်းအရာလေးတစ်ခုကိုပြန်ပြီးတော့ sharing လုပ်ပေးသွားမှာဖြစ်ပါတယ်ဒီအကြောင်းအရာလေးကတော့ဗာလဲဆိုတော့မခိုင်ကိုလည်းလူအမေးများကြတယ်ပြီးတဲ့အခါကျတော့လေဒါလုပ်ငန်းတွေမှာလည်းနေတူကလုပ်နေရတဲ့အကြောင်းအရာလေးဖြစ်လို့ပါအဲ့ဟာအဓိကပါလဲဆိုတော့ဒီငွေရေးကြေးနဲ့ပတ်သက်ပြီးတော့ငွေကင်နေရတဲ့လူတွေဈေးဝယ်နေရတဲ့လူတွေငွေ collection လုပ်တဲ့လူတွေငွေကို finance department ကိုပြန်ပြီးတော့သွင်းရတဲ့လူတွေပေါ့နော်ထုတ်ရတဲ့လူတွေသွင်းရတဲ့လူတွေနဲ့အများဆုံးသက်ဆိုင်တဲ့အကြောင်းအရာလေးဖြစ်ပါတယ်ဒီအကြောင်းအရာလေးကိုမခိုင်ဘာလို့ပြန်ပြီးတော့ sharing လုပ်ပေးရလဲဆိုတော့တစ်ချိန်လုံးကလည်းမခိုင်တို့စီမှာမခိုင်ဌာနမှုဘဝတုန်းကဆိုမခိုင်တို့ရဲ့ area GM နိုင်ငံခြားသား GM ကြီးอ่ะပေါ့เนาะသူခဏပြောလေးရှိတယ်ဆုံးမလေးရှိတယ်အကြောင်းအရာလေးတစ်ခုပေါ့เนาะငွေထုတ်ပေးတော့မယ်ဆိုလို့ရှိရင်တဲ့ကိုကတကယ်တမ်းဒီငွေကိုထုတ်ပေးထားတယ်ဆိုတာပေါ့เนาะဘယ်သူ့ကိုပဲဖြစ်ဖြစ်ပေါ့เนาะဥပမာကိုကအပြင်လူတွေကိုထုတ်ပေးတဲ့ခါကျလို့ရှိရင်တော့ကိုကလက်မှတ်ထိုးတဲ့အကျင့်ကရှိတာပေါ့เนาะဒါလုံရိုးလုံစင်လည်းဖြစ်တယ်လုံထုံးလုံနည်းလည်းဖြစ်တယ်ဆိုပြီးတော့လက်မှတ်ထိုးပြီးတော့ငွေကိုထုတ်ပေးတာပေါ့เนาะအဲ့လိုမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့ internal မှာဆိုလို့ရှိရင်တော့ရပါတယ်ဒါခဏလေးပေးတာပဲဆိုပြီးတော့အမှတ်တမဲ့ပေါ့เนาะအဲ့လိုမျိုးပေးမိသွားတဲ့အကျင့်မျိုးမဖြစ်ရလေအောင်ဆိုပြီးသူအများအားဆုံးမတာပေါ့နော်ဥပမာကိုငွေထုတ်ပေးရမယ့်လူကကိုအထက်အရာရှိပဲဖြစ်ဖြစ်ကိုရဲ့ GM ပဲဖြစ်ဖြစ်ကိုရဲ့ MD ပဲဖြစ်ဖြစ်ကိုရဲ့ owner ပဲဖြစ်ဖြစ်ပေါ့နော်သူကအရေးတကြီးလိုနေလို့ဟဲ့ခဏလေးဆွဲမယ်ဒီဌာနကနေပြီးတော့ငါ့ကိုဘယ်လောက်ထုတ်ပေးလိုက်စမ်းပါဆိုလို့ရှိရင်ရတယ်လေ it's okay ပဲထုတ်ပေးလို့ရတယ်ဒါပေမဲ့ तू ထုတ်သွားတယ်ဆိုတာကိုလက်မှတ်ထိုးပြီးတော့ကိုက acknowledge ယူထားလိုက်ပေါ့နော်အဲ့အကြောင်းမို့လို့အဲ့ဒီဟာလေးကိုအမတို့ရဲ့မခိုင်တို့ရဲ့ GM ကြီးอ่ะပေါ့เนาะအမြဲတမ်းကိုသူကပြောလို့ရှိတယ်အဲ့ဒီဟာအရေးကြီးတယ်လက်မှတ်ယူထားဆိုပြီးတော့အမြဲတမ်းပြောတယ်နောက်အရှုပ်ရှင်းနေမဖြစ်ရလေအောင်ပေါ့เนาะအဲ့ဒီချိန်နဲ့တပါးဒီပေါ့เนาะမခိုင်ပြောချင်တာကကြတော့ဥမာထုတ်တဲ့အချိန်မှာကျတော့finance department တွေလည်းငွေထုတ်ပေးလိုက်တယ်ဆိုလို့ရှိရင်သူတို့ငွေထုတ်လွှာလေးတွေပေါ့เนาะတချို့ကျတော့ဒါမျိုးလေးတွေသုံးတယ်ပေါ့ဒီလိုမျိုးပေါ့ debit voucher ငွေထုတ်ပေါက်ချဆိုပြီးတော့ဒီဟာမျိုးလေးတွေကိုလက်မှတ်ထိုးခိုင်းပြီးတော့ထုတ်ခိုင်းနေပေါ့နော်ထုတ်ခိုင်းနေပြီးတော့ထားပါတော့ for example ပေါ့နော်ကိုကငွေ3သိန်းထုတ်တယ်ထုတ်ပြီးတော့ကိုဝယ်စရာရှိတယ်9000မိုးဝယ်မယ်ပြီးရင်အဲ့ဒီ9000ကိုပြန်သွင်းမယ်ပေါ့နော်ပြန်သွင်းတဲ့အခါကျတော့ရှိရင်ကိုကဝယ်ထားတဲ့ voucher နဲ့လက်ကျန်ငွေ9000ကိုပဲပြန်သွင်းလိုက်တာပေါ့နော်အဲ့ခါကျတော့ဒီလက်ကျန်ငွေ9000ကိုပြန်သွင်းလိုက်ပါတယ်ဆိုတဲ့ဟာကိုစီမှာဘလို့အထောက်ထားရှိလဲပေါ့နော်အထောက်ထားရှိလဲဆိုတဲ့ဟာလည်းအရေးကြီးပါတယ်အဲကြောင့်မို့လို့မခိုင်ပြောချင်တာကငွေပြန်သွင်းလိုက်တဲ့လူတွေကြီး finance department ကနေပြီးတော့ကိုငွေပြန်သွင်းထားပါလေဆိုတဲ့အထောက်ထားလေးတစ်ခုတော့ရှိဖို့လိုတယ်ပေါ့နော်တချို့ကကြတော့လေဒီလိုမျိုးပေါ့နော်ဒီ credit voucher ဆိုတာငွေသွင်းတဲ့ voucher လေးတွေပေါ့ဒါမျိုးလေးတွေနဲ့ငွေပြန်သွင်းပြီးတော့ဒါ credit voucher လေးလောက်ထားပြီးတော့ကိုငွေသွင်းပြီးပါပြီဆိုတဲ့ဟာကိုမှသူတို့ acknowledge လုပ်ပေးထားတဲ့ service ကလေးကိုအထောက်ထားဖြစ်နေယူလိုက်တာပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ကိုယ့်ကို computer print နဲ့ပေါ့နော်ဒါမျိုးလေးလုပ်ထားပြီးတဲ့အခါကျလို့ရှိရင်သူတို့သက်ဆိုင်ရာလူကိုလက်မှတ်ထိုးခိုင်းထားပြီးတော့အထောက်ထားယူထားလို့ရှိရင်လည်းရတယ်ပေါ့နော်အဲ့တော့ငွေသွင်းတဲ့လူတိုင်းကလည်းကိုသွင်းခဲ့ပြီးပါပြီဆိုတဲ့ဟာလေးကိုအထောက်ထားတော့ယူထားစေခြင်းတယ်ပေါ့နော်နောက်ဒီငွေကြေးနဲ့ပတ်သက်ပြီးတော့စကားတွေမပြောရလေအောင်အရှုပ်ရှင်းတွေမဖြေရှင်းရလေအောင်ပေါ့နော်အဲ့လိုနှုတ်တရားစာတစ်လုံးဆိုတဲ့အတိုင်းပဲစာလေးနဲ့ယူထားပါလို့မှတ်ခံရတော့အကြံပြုချင်ပါတယ်ပေါ့နော်ဒါမျိုးတွေကလည်းရုံးတွေမှာပဲဖြစ်ဖြစ်လုပ်ငန်းတွေစီးပွားရေးလုပ်ငန်းတွေမှာပဲဖြစ်ဖြစ်ခဏညင်းတာခုံတာမျိုးတွေကိုကြားနေရတယ်ပြီးလို့ရှိရင်ဒီပြဿနာတွေဘယ်လိုရှင်းရမလဲဆိုပြီးလာမေးကြတဲ့လူတွေလည်းရှိတယ်ပေါ့နော်အဲကြောင့်မို့လို့ဒီဟာလေးကိုမခိုင်ဒီနေ့မျှဝေပေးလိုက်တာဖြစ်ပါတယ်အဲ့တော့နောက်ပိုင်းတခြားအကြောင်းအရာလေးတွေနဲ့ပတ်သက်ပြီးတော့ပြန်ဆောင်ကြမယ်နော်ကျေးဇူးအများကြီးတင်ပါတယ်